ကချင်ပြည်နယ်အင်းတော်ကြီးအိုင်ရေလဲဖျားအနီးမှာဩဂုတ်14ရက်နေ့ကစတင်ပြီးငါးလက်ပိငါးမျိုးစိတ်တွေအစုလိုက်ဒေဆုံးမှုဖြစ်ပွားခဲ့ကြောင်းဖျားကောဘကဖြစ်သူဦးတောင်ညွန့်ကပြောပါရယ်၎င်းကအဖြစ်များတာက15ရက်16ရက်မှာအများဆုံးဖြစ်တာအခုကတော့တေလို့ကုန်သွားပြီလားမသိဘူးမတွေ့တော့ဘူးပုတ်စော်နေနေတယ်အရင်ကတော့ဒီငါးမျိုးကဒီနားမှာမနေကြဘူးဒေသခံတန်ငါတွေတွေကရေပုတ်ပြန်နေလို့ပြောကြတယ်စတည်တဲ့မနက်ကဆိုရင်ဖျားဝင်းကျင်မာရင်10ဘိတ်တာလောက်ရကြတယ်လို့ပြောပါရယ်ဒီတေဆုံးမှုနဲ့ပတ်သက်ပြီးအင်းတော်ကြီးအိုင်ငါးလုံငန်းဦးစီးဌာနကတေဆုံးမှုဟာပဝင်းကျင်လေခွင်းတွေကမိုးရီတွေနဲ့အတူကြားရောက်လာတဲ့ပိုးသက်ဆေးတက်ရောက်မှုကြောင့်လည်းဖြစ်နိုင်တယ်လို့ယူဆကြောင်းဆိုပါရယ်အင်းတော်ကြီးအိုင်ဖျားတောင်ဘက်ပိုင်းမှာ20နဒေါ်လဇန်5ရက်ဝင်းကျင်ကနေစတင်ပြီးကံရီပြေအောက်ခြေကနေကန့်ပွက်ပြီးရေရီနောက်ကြည့်လာကငါးမျိုးစိတ်တချို့အောက်ဆီဂျင်ပြက်လက်သေးဆုံးရတဲ့အခြေအနေဖြစ်ကြောင်းအင်းတော်ကြီးဒေတာကန်တွေကဆိုပါတယ်အင်းတော်ကြီးအိုင်မှာငါးမျိုးစိတ်80ခန့်ရှိပြီးခုနှစ်မျိုးဟာအဲ့ဒီကံအတွင်းမှာသာရှိတဲ့ငါးမျိုးစိတ်တွေဖြစ်တယ်လို့သိရပါတယ်အင်းတော်ကြီးအိုင်ဟာမြန်မာနိုင်ငံမှာအကြီးဆုံးကုန်းတွင်းရေအိုင်ကြီးဖြစ်ပြီးရေပြင်အကျယ်112ရဲမိုင်အပါအဝင်314.62ရဲမိုင်ကျယ်ဝန်းနဲ့အင်းတော်ကြီးတောရိုင်းတရိတ်ဆန်ဘေးမဲ့တောကို1999ခုနှစ်မတ်လ4ရက်ကတည်ထောင်ခဲ့ပါတယ်။အင်းတော်ကြီးဘေးမဲ့တောမှာနှုတ်တိုက်တတဝ38မျိုး၊ငှက်အမျိုးပေါင်း350၊ရေပြောငှက်69မျိုး၊ကုန်းနေရည်နေတတဝ88မျိုး၊ငါးမျိုးပေါင်း80၊လိပ်ပြာအမျိုးပေါင်း50ရှင်သန်လျက်ရှိပြီးတစ်ပင်85မျိုး၊ဗရဇီ56မျိုး၊ဝါ11မျိုး၊မြက်14မျိုး၊ကျိန်5မျိုးနဲ့တက်ခွအမျိုးပေါင်း80ပါရောက်လျက်ရှိရလို့သိရပါတယ်။2018ခုနှစ်ဇွန်လ14ရက်မှာပြည်ထောင်နိုင်ငံမှာကျင်းပတဲ့29ကြိမ်မြောက် UNESCO ဇီဝအဝန်နယ်မြေများအစည်းအဝေးမှာအင်းတော်ကြီးဘေးမဲ့တော်နဲ့ပတ်ဝန်းကျင်ဒေသကိုဇီဝအဝန်နယ်မြေအဖြစ်အတည်ပြုသတ်မှတ်ခဲ့ပါတယ်။အင်းတော်ကြီးအိုင်ဟာတဘာဝအလှအပကြောင့်သာမကအိုင်အတွင်းတည်ရှိတဲ့မြန်မာတက္ကသိုလ်1290ခုနှစ်ခရစ်နှစ်1869ခုနှစ်မှာလူအမည်ဦးတာအေးခေါ်ဆရာတော်ဦးမြင့်စုကစတင်တည်ထားခဲ့တဲ့ရွှေမြင့်စုစီရီကြောင့်လဲကြော်ကြားတာဖြစ်ပါတယ်။